မနာမည်ကတော့ငွေစင်လိုင်းပါညီမရဲ့ဗုဒ္ဓနာမည်ကတော့4ပါနံပါတ်4ပါညီမတို့ဒီတပတ်ကပေါ့နော်ဥခိုင်ထူးတခြင်းမျိုးကိုပြန်ပြီးတော့ဒီဆိုရှင်လည်းအမဲ့ပတ်ဖြစ်တယ်ဥခိုင်ထူးကအရင်ဆုံးကတည်းကဟိုအရန်နာမည်ကျော်ခဲ့တဲ့တခြင်းတွေဆိုတော့အဓိကတော့ကျွန်တို့ဒီတခြင်းတွေကိုတာဝန်ကျေဖို့အတွက်ကိုအဓိကထားပြီးတော့ထမ်းဆောင်အောင်ပါပေါ့နော်ဘာလို့လဲဆိုတော့ဒီတခြင်းကလူကြိုက်များပြီးသားလည်းဖြစ်တယ်အရန်နာမည်ကျော်ကြားခဲ့တဲ့တခြင်းတွေဥခိုင်ထူးကလည်းတကယ်ကိုနှစ်နှစ်ကာကာသူများရဲ့ကြည့်ရှုသူတွေနားထောင်သူတွေရဲ့ယဉ်내ကိုရအောင်တရားဆိုထားခဲ့တဲ့တခြင်းတွေဖြစ်တော့ကျွန်တို့အနေနဲ့အခက်ခဲတွေလည်းအများကြီးရှိပါတယ်ဟိုဖြတ်တောက်လေးတွေကဆာဥခိုင်ထူးကကြတော့ဘယ်လိုလဲဆိုတော့သူကစကလုံးတိုင်းစကလုံးတိုင်းစကလုံးတိုင်းပေါ်မှာလုံးဝခံစားပြီးတော့တလုံးချင်းစီမှာခံစားရတော့ကျွန်တို့ကြတာလူငယ်တွေလည်းဖြစ်တယ်ပြီးတော့အမှန်တိုင်းပြောရရင်စမဲလိုက်ပြီးတော့မှကြားတဲ့တခြင်းရပါတော့ဟိုငွေစင်စုံနေကြပုံစံတော့မဟုတ်ဘူးစုံနေကြပုံစံမဟုတ်ပြီးတော့ဒါယောက်ျားလေးတခြင်းလည်းဖြစ်တယ်ပေါ့နော်ယောက်ျားလေးတခြင်းကိုမင်းကလေးဆိုရတဲ့အချိန်မှာနည်းနည်းအခက်ခဲလည်းရှိတယ်ပြီးတော့ဒီဒီလိုတာဝန်ကြီးတဲ့တခြင်းကိုဆိုရတဲ့အတွက်ပို့ပြီးတော့ဟိုပို့ပြီးတော့လည်းတာဝန်ကြီးတယ်ကို့အတွက်လည်းပို့ပြီးတော့ဒီတခြင်းကြီးကြီးတစ်ဖက်ကိုကိုကဟိုတာဝန်ကြီးအောင်ထမ်းဆောင်ဖို့မနေစူးစမ်းနေရလူလူမျိုးဖြစ်တာပေါ့နော်အခက်ခဲတွေများပြီးအဒီချဲကတော့သင်ပေးပါတယ်ဆရာနဲ့ဒီချဲနဲ့ကဟိုငွေစင်ကိုဒီစကလုံးလေးတွေပေါ်မှာတံမိုးထားတာအောင်ဖြတ်တောက်လေးတွေမှာလည်းသူ့ရဲ့တံမိုးလေးနဲ့သူရှိတယ်ဆိုတော့အရင်တော့ကတော့ဆိုချင်တယ်လို့ဆိုတယ်ဒါပေမဲ့ဒီသချင်းတွေကကြတော့ကိုဖြတ်ချင်တယ်လို့ဖြတ်လို့မရဘူးစကလုံးတွေကလည်းကိုယူချင်တယ်လို့ယူလို့မရဘူးဟိုကိုလှုပ်လိုက်လို့ပျက်စီးသွားမဲ့အရာတွေအများကြီးရှိရမ်းဖို့တန်တယ်ပေါ့နော်အဲကြောင့်အဲ့သချင်းလေးကိုတံမိုးထားပြီးတော့အကောင်းဆုံးတင်ဆက်နိုင်အောင်တော့သချင်းလေးတွေကနေပဲဦးဇင်းပြောပြပါမယ်ဟုတ်သချင်းကိုတော့ဖြတ်ပေးတဲ့အချိန်ကျမှသချင်းလေးတွေကနေပဲကြောက်ပြချင်တာမို့လို့အဲ့နေကြရင်တော့ဆောင်းကြည့်ပါအောင်ဟုတ်ငင်းဆိုတာကိုကြိုက်တယ်ဆိုရင်ဗုဒ္ဓံပေးပါရင်ထဲကိုရောက်တယ်ဆိုရင်ဗုဒ္ဓံပေးပါပြီးတော့လည်းအဓိကပြောချင်တာတော့ဒီတခြင်းလေးကိုဆိုကွင်းရတဲ့အတွက်လည်းအရင်ကဂုံယူပါတယ်ဥခိုင်တူကိုလည်းကွယ်လွန်သွားပြီဖြစ်တယ်ဥခိုင်တူကိုလည်းဒီကနေပဲလေးစားပြီးတော့ဦးညွှန်လိုက်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်